ရှားချင်းမင်းသိက္ခာရဲ့ဇာပလင်နှင်းမောင်နဲ့မြကျွန်းတာဘောကမြောက်တုံးကောင်းအပိုင်း12ဧဝတ္ထုကိုဖတ်ရှုခွင့်ပြုပါလို့ဆရာကြီးနဲ့သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါရစေရှင်အထက်ကဆိုခဲ့သောလေတန်းကြီးသည်ပွဲခင်းနေရာကိုနှစ်ထပ်သုံးထပ်ပတ်လိုက်ပြီးနောက်နွားများကိုဖြုတ်ခါလှဲများကိုထောက်ခွများဖြင့်ထောက်ထားလိုက်ကြပြီးလင်းနွားများကိုခက်လန်းလန်းစကြဲ၌လွတ်ထားလိုက်ကြလေတော့သည်ထို့ကြောင့်နွားများမှလည်းတရွာမှနွားနှင့်တရွာမှနွားသည်တွန်ကျူးနှုတ်ဆက်သည်လက်ရှိသည်ဝှေ့သည်လက်ရှိ၏မိသောဆိုစီ၎င်းတို့သည်လည်းပျော်ရွှင်နေဟန်ရှိ၏မိမပြိုများမှမူရွှေဘုံသာဖရာနီရေခံကြီးတို့သွားကရေချိုးကြပြီလင်မိမိလည်းသူပြန်လာကတန်တစ်သားကိုမှန်တင်ကုန်သဘဲသဘောထား၍အပေါ်၌မှန်ကိုထောင်လျက်တဏ္ဍကားနှင့်စွန့်လည်ပြန်မျက်နှာချီကိုရောဆက်၍လိန်ကြကုန်၏ထို့နောက်နှကန်းများကိုနီစီရန်အတွက်တရုတ်ကုံစုံဆိုင်များ၌နှစ်တေကူကအုံပြုခဲ့သောမွေးတိုင်အိတ်ဆက်ကူအနီများကိုအုံပြုကြကုန်၏။လက်များ၏နဘေးတွင်မိခင်လောက်သူများသည်ထမင်းအိုးတယ်လျက်ရှိကြကုန်၏။လက်အောက်မှခွေးကဈေးတန်းတစ်လျှောက်လှည့်လေကရွာကန်ခွေးများနှင့်ဘိုလူလျက်ရှိကြရာကခွေးချင်းကြိုက်တန်တကင်ကင်မိတန်တို့သည်ညံ၍နေလေတော့သည်အပြိုများတနကားလိန်အလှပြင်းနေသောလဲပောင်းမိုး၏အပေါ်ရှိကြက်များမှလည်းပျော်ရွှင်ရည်လိုစိတ်ညစ်ရည်လိုမဆိုးနိုင်မြိုင်မြိုင်ကြီးတွန်ကြလေတော့၏အချို့သောကာလာသားများမှလည်းကုတ်ကူပင်အောက်ရှိမောင်ငင်း၏ Hairdresser Salon သို့ယွန်းကြကုန်၏အချို့မှမူရစ်ရွှေကြီးကိုရှာကြကုန်လေ၏အချို့မှပွဲစည်းတန်းတစ်လျှောက်ရောင်းချနေသောချင်းတုတ်တဲ့မိန်းကလေးများအံပလာမုံတဲ့မိန်းကလေးများကိုဈေးဝယ်ခြင်းမပြုဘဲအာမနာရန်ကြည့်ရှု၍မျက်စီစပွဲထိုင်ကြလေတော့သည်ဥတာညံပါဝင်ဖျားလူကြီး၅ဦးတို့သည်လဲတဲ့ကြီးကိုလှဲ့လှဲ့ကြည့်ရှုရင်တစည်းတစောင်းအကဲခတ်နေလေ၏ကုတ်ကိုစုရွာကလဲတဲ့စည်းတွင်ပါလာသောမျက်နှာစိမ့်မှမူသူ၏တရောနှင့်လွယ်အိတ်ကလေးကိုယူကာပျောက်ွယ်သွားပြီဖြစ်၏ညမင်းသားရွာမှပါလာသောဖုန်ကြီးသည်ဇက်စရာကိုရှာဖွေ၍ငမိုးရည်နှင့်မက်ရွှေဝင့်ဇက်ထုပ်ကရန်ပြောပြီးဖြစ်လေ၏ဖျားပွဲတော်စာမီရက်တွင်အထက်မှဆိုခဲ့သည့်အတိုင်းလဲတဲ့ကြီးရောက်လာတဲ့ကဲ့သို့မြေရိုးတစ်လျှောက်ကျေးရွာများမှလည်းလှေများတံမှန်များကိုတက်ဖွဲ့ကလာကြလေတော့၏ရှေဆုံးမှလှေတွင်ဓာတ်ဆက်တစ်လုံးဖွင့်၍ကြံသောလှေများကလိုက်၍ဆိုရင်းလိုက်ပါလာခဲ့ကြလေသည်လေတကြီးမှလည်းလရအောင်တွင်တမျိုးတစ်ပုံကြည့်၍ကောင်းလာတော့၏၎င်းလေများ၌လည်းခွေးများကြက်များပါ၍လာလေသည်နောက်ဆုံးလေတံမှန်၌မူတရချောင်းရွာသားတို့ကတကြွိကြွိနှင့်ခတ်၍လာသည်တံမှန်တွင်၌မူအခြားသောတရချောင်းရွာသားတို့ကအရက်တော့၍မူကအိပ်ပျော်လျက်သာပါ၍လာ၏၎င်းတို့အပြင်မျက်နှာစိမ့်တစ်ယောက်လည်းပါလာ၏ထိုမျက်နှာစိမ့်သည်တံမှန်ခတ်လာသောတရချောင်းရွာသားနှင့်တိကျွမ်းသူဖြစ်ရကလွန်ခဲ့သောတပတ်ခန့်ကအလဲပတ်ရောက်ရှိလာသူဖြစ်၏ထိုမျက်နှာစိမ့်ကအသက်ကြီးပြီဖြစ်၏ဆွဆွဖြူသောမုတ်စိမ်မွေးရည်ကြီးများရှိထိုလူကြီးသည်လွယ်အိတ်ကြီးတစ်လုံးကိုလွယ်၍ထား၏ထို့ပြင်၎င်းနှင့်တူပြက်ဆောင်တစ်လုံးလည်းပါလာ၏ထိုလူကြီးကပြက်ဆောင်အတီးကောင်းသူလည်းဖြစ်၏ထို့ကြောင့်တမန်ကိုခန့်လာသောထိုလူကြီးမိတ်ဆွေကိုကျော်သောဆိုသူကလုံဆက်မောင်မုတ်စိမ်ပြူရာလာတာတာမှာပြက်လက်တန်လေးပြာဆက်မောင်ဆိုသည်ဖြင့်မုတ်စိတ်ဖြူလူကြီးလဲဝိဇာတော်လာဟူသောတခြင်းကိုသာယာနာပြောဝဲဖြစ်အောင်တီးပြလေတော့သည်ထိုလူကြီးကပြန်ဆောင်တီးကောင်းသူဖြစ်ထိုကြောင့်ကြားရသူတို့၏နားတွင်၎င်း၏လက်တံသည်ဤဆိုင်၍သွားတက်လေ၏ဤသို့နှင့်ပင်လေတကြီးသည်ရွှေဘုံသာဖျားနှင်းမြစ်စိတ်သို့တပြောတပါကြီးဆိုင်ရောက်ခဲ့လေတော့သည်ထိုသို့ဆိုင်ရောက်ပြီးများမကြမီနာပင်ထိုပြန်ဆောင်အတီးကောင်းသောမုတ်စိတ်ဖြူကြီးလည်းပျောက်ချင်းမလပျောက်သွားလေတော့သည်ရွှေဘုံသာဖျားပွဲကြီးကချိန်ချိန်တဲတဲကျင်းပပီးစီသွားပြီဖြစ်၏ထိုရွှေဘုံသာဖျားတီရှိရာစိတ်ကမ်းမျိုးကလေး၏ဈေးနှင့်နှလန်းကျော်တွင်ရှိသောနှဆောင်ပြိုင်ခိုနှန်းချိုးအိမ်လေးတိမ်၌ကအသက်40ကျော်ရွယ်ဖခင်လို့သူယောက်ျားကြီးတူနှင့်73နှစ်ရွယ်သားယောက်ျားတူ71နှစ်ရွယ်သမီးမင်းကလေးတူ9နှစ်ရွယ်သားကလေးတူစသောသားဖ4ဦးတို့သည်ခေါင်းချင်းဆိုင်လျက်တဲထန်စွာငိုကြွေးနေလေသည်ဖခင်လို့သူယောက်ျားကြီးသည်ကရုံကင်းဖြင့်ဆာရွက်ပိုင်းကလေးကိုကန်၍ကြည့်ရင်မိရင်များတတွေ့တွေ့ကြစင်းလာလေတော့သည်ထိုဆာရွက်ပိုင်းကလေး၌ကခဲတံအဖြစ်မှုန်တိမှုန်ဝါရေးထားသောအောက်ပါစာများရှိ၏ကိုတန်းမှာကျမကိုခွင့်လွတ်ပါကျမရှင်နေမပေါင်းနိုင်တော့ဘူးကျမကိုမြောက်မှထားတဲ့မိမ
Linh ane ni re mei ma lo, tien chen da lo tien nai ma re, pyo chen da lo pyo nai ma re. Jama ye ta ta mi re go ro, sei na ang ma lo se chen bu, ma lo pa ne, ta ba be. Amai ma, mi yi. Nghe zong ta li mong shui bo ga, pe, mei a ba ri ta ra ro. Hu mei lai le di, pa gen lo du ga ma pe, ngu ngu ji nye yue ne di, to ga ta mi gali miam ya ga. ဟုတ်ပါရဲ့ဖေရဲ့ဖေကငိုကြည့်နေတာပဲတမီးတို့တည်တည်ချာချာလဲဘာမှမပြောပြဘူးဟုဆိုပြန်လေသည်ထိုကားဖခင်လို့သူကလူပြောပါအွယ်ရောက်နေပြီဖြစ်တော့တာကြီးမောင်ကြီးချမ်းဖက်တို့လက်လိုက်ကမောင်ကြီးချမ်းဤမျက်နာကိုကဲခတ်ကြည့်ရှုလာလေသည်မောင်ကြီးချမ်းဤမျက်နာသည်တမျိုးတဖို့အဖျင်ချမ်းမြင်မှုမရှိကြောင်းထင်ရှားနေလေဤထိုကားဖခင်လို့သူကကဲတမီးတို့သားတို့ကိုပြောပြရမယ်မင်းတို့အားလုံးဘာမှ အမကဲကြနဲ့အဖေတရားလုံးရှိတာပဲအဖေမင်းတို့ကိုလောက်ကျွေးမယ်ငါသားကလေးတွေငါသမီးကလေးတွေမျက်နာမငဲရအောင်ဖေးထားမယ်မင်းတို့ကိုမိတွေနှိပ်စက်တာလက်ဖေးမကြည့်ရဘူးဒါကြောင့်ဖေးနောက်မိမ့်မမယူတော့ဘူးဟုတ်စကားဆောင်းလိုက်ရရွှေပေါ်ကလေးကဖေကလည်းဗျာဘာရီရှောက်ပြောနေရတော့အမေဖယ်သွားတယ်လဲဆိုတော့ပြောပြကြမှာအော်ဟုတ်ဆိုလေတော့ဤတို့ကဖခင်လို့သူသည် ဖေလဲအဲ့ဒါပြောမလို့ပါရွှေဘော်ရဲ့မင်းတို့အမေကဖေနဲ့မင်းတို့ကိုမချစ်ဘူးကွအဖေနဲ့မင်းတို့ကိုပြစ်ထားပြီတခြားယောက်ျားတယောက်နောက်လိုက်ပြေးသွားပြီဟော့ဟောဒီပါမင်းတို့အမေရေးခဲ့တဲ့စာဟုတ်စာရွက်ခောက်ကိုရွှေဘော်ကလေးအခြေတို့ချပေးလိုက်သည်ထိုကားရွှေဘော်ကစာရွက်ကိုကောက်ယူပြီးကျုံဖတ်တတ်ပါဦးဗျာဖေပဲဖတ်ပြပါဟုတ်ဆိုကားဖခင်လက်တို့ပြန်ပေးလိုက်လေသည် ထိုကဖခင်လို့သူကစာကိုအတန်ထွက်၍ဖတ်ပြလိုက်ရမျက်များသည်တီးထန်စွာငိုကြွေးလေတော့သည်။မောင်ကြီးချမ်းမမှုမြည်ရင်မထွက်မျက်နာသည်တစ်ခုလုံးနီးမြန်းနေ။ဖခင်ဖြစ်သူဦးတန်းမမမှုတရှုံရှုံငိုကြွေးနေလေသည်။လုံးဝမငိုဘဲနေသူမှာရွှေပေါ်ပင်ဖြစ်၏။အမေလင်းနောက်လိုက်တာကိစ္စမရှိဘူး။ကျုပ်တို့ထမင်းစာကိုဘယ်သူချက်မှာတော့။ခါတိုင်းအမေပေးနေတဲ့မဟုတ်ဘူးကိုဘယ်သူပေးမှာတော့။ ပွဲတော်ကြီးပြီးသွားရင်ဘောင်းမီတကျယ်ဝယ်ပေးပါမယ်လို့အမေကပြောထားတယ်အမေမရှိရင်ဖိတ်တာဝယ်မယ်ဟုတ်ရွှေဘော်ကပြောလိုက်လေသည်ထိုကမြတ်မြတ်ကမောင်လေးကလည်းအမေမရှိမောင်မချက်မှာပေါ့မုံဘိုးကိုလည်းဖေးကပေးမှာပေါ့ဟုပြောလိုက်ရွှေဘော်ကဘောင်းမီတဲကဘဲမှာတော့ငါဘောင်းမီကပြဲကုန်ပြီဟဲ့ဒီမှာသိလို့လေအမရဲ့ဟုပြောလိုက်လေမောင်ရဲ့ချမ်းမမှုမြည်ရင်မကြတော့ငိုချင်းဖြင့်ငိုကြွေးနေရလေ
မှမြတ်မြတ်ကိုထမင်းအိုးတည်ရန်စေခမ်းလာလေသည်ထိုအခါမြတ်မြတ်ကတမိဖြင့်ထမင်းတော်မစားကြင်တော့ပါဘူးဖေရဲ့ဟုပြောလေဖခင်ကြီးကလည်းဖေလည်းမစားကြင်ပါဘူးတမိရဲ့ဟုငိုတန်ပါကြီးဖြင့်ပြောလေထိုအခါရွှေဘောကကျုပ်ကတော့စမင်းဆောင်ပါပဲဖေဟုပြောလိုက်လေသည်ထို့ကြောင့်မြတ်မြတ်သည်ထမင်းအိုးတည်ရန်အတွက်ထိုင်ရာမှမထခြင်းထခြင်းဖြင့်ထလေသည်မင်းတို့မိဘမှာကတစ္ဆာရှိတယ်မင်းတို့မိဟာတစ္ဆာမရှိဘူးမြောက်မှာထားတယ်ခုဦးတန်းမောင်ကပြောလိုက်လေဘယ်မှမြောက်မှာလဲဖေအမေဘာကြောင့်မြောက်မှာကိုချီရတာကူဖေမရှိရနဲ့မြောက်မှာနဲ့လိုက်ပြရတော့မဟုတ်နိုင်ပါဘူးဖေရဲ့ဖေပြောတာဖျားပွဲတော်မှာလာပြီးကတဲ့မြောက်ပွဲကမြောက်ကြီးနဲ့လားလူကမြောက်နဲ့လင်မယားဘလို့လို့ဖြစ်မှာတော့မနည်းရလေအเจ้าမှာဆရာမကဒီလိုပဲပြောတယ်။မောင်ပေါက်ကျိုင်းရဲ့မိမကတဲ့။နဂါးကြီးနဲ့ကြိုက်လို့တဲ့။နဂါးကမွေလိုပဲလို့လည်းပြောသေးတယ်။မွေလိုအကောင်ကြီးကိုမောင်ပေါက်ကျိုင်းရဲ့မိမဘယ်နဲ့ကြောင်ကြိုက်ရလား။ဟုရွှေဘော်ကလေးကပြောလိုက်ရ။ဦးသက်မောင်ကလွန်စွာစိတ်ညစ်ပြီးသွားပြီလေ။သွားပါရွှေဘော်ရဲ့ဖေတောင်းမှန်ပါလေ။မိအမကိုသွားပြီးကူညီလုပ်ပေးလိုက်စမ်းမ။ဟုပြောလိုက်လေသည်။ရွှေဘော်သည်အမဖြစ်သူမြတ်မြတ်ဆန်စည်းသည့်နေရာသို့သွား၍ငါဘာလုပ်ပြရမလဲမ။ဟုမေးလိုက်လေသည်။ဒီဘာမှမလုပ်ပါနဲ့ရွှေဘော်ရဲ့နီးအမထိုင်းနေပါဟုမြတ်မြတ်ကပြောလိုက်လေသည်ရွှေဘော်သည်မိဘနီးရှိဖင်နိုင်ကုန်ကလေးနိုင်ထိုင်ရင်ဟဲ့မနေလဲကြီးနာလို့ယောက်ျားနောက်လိုက်လူလူကြီးမဲ့လိုက်ရင်မြောက်တီမွေတီနောက်ကိုမလိုက်နဲ့ငါတော့အမေကိုခိုးပြီးရမြောက်ကြီးတွင်ကားကိုကြောက်ခဲနဲ့ထုငါတငယ်ချင်းကျော်လာကပြောဘူးတယ်မြောက်ဆိုတာငပီစိမ်းစားကိုကြောက်တယ်ဆန်ရငပီစိမ်းစားတွေယူပြီးအမယောက်ျားမြောက်ကြီးကိုတကူလုံးတုတ်ပြစ်မယ်ဟုပြောလိုက်ရမြမြကမောင်လေးရဲ့တိတ်တိတ်နေစမ်းမကွယ်ဟုပြောလိုက်လေ
Taji mau ye chamamu, ain't ama, let don't let go tow ye. Dom ya, tinu de dom ya go, dear. Pagin lo to ga. Hey, Luli, mau ye jet, balum lo ro. Who made I lay? Sound her melly, pier. Who mau ye jang up, yan ye purely thee. Dinny dear domotuba nero die, dear nero motuba. Who uda manga, pure lily. Tramma gang may pee, me peg out where do dear, la jalime. Any gamma, chanoria powdery, do mias and yaw go lame. Who mommy jang up yoy. Let don't let go, tow me a toka, see, do don't you, dolly roddy. Uda mammy, tap you do mommy chain jog. Teddy bang ma, chee show ye, me, mia tatui, twee, see jaga. Lawyably, ye, who, ye jo, lily eat. Mommy chandy, let go, don't you, tread like here, lantay do, yaw night, like on no nanti, join the toji duga. Hey, ye jet. Nimmy travel also. Who, me lily eat. Ye chang up yan yum pibe gang on yu, lego say yu, dum yet I don't wally. Luji miaro, pian down, piabo miabu, my yang like the queen muli, new map gang ne osa, a me yo yet da, no muya, jane, sura, daily, mamba la. Who? Ye chang tala on, lagang dojiga, oh he yu, pure lily. To doji, dandy, ye chang inado, then jango me po yu, to like the ghetto. Boulangswa wien yue dwaledi. Yi jendi sain do yao do ka nai. Sain da ka go pwen yue zhou pien chao ka sain kien li yi. Yi jen sain kien ni di go sain ni ba jim ya ga. Da zi da zang lan yue ji shu cha di. To do ji shu ni zin. Nga bjo di sain ma u ba taong so du lu ji ga. Hey yi jen. Mi mi yao jan nao lai ba lu su. Hu yin di zwa mi lai li yi. Yi jen ga. Ma bjo be la gang lu yi gong zong sain li nai. Pien sien kien chien din di miya go da kien chien ni le yi. To ka upa taong su do lu ji ga. Hei yang yi jen, nga mi le pi zem aung gwa. Mi mi li ngay ne ba ga lu su. Nga ti ne, nga ti ne. Mi yo gu mi ngay re gwa nga ti ye. Te pi so me yo gu. Hu piyo la ya, yi chen di. Di mi ka nai no ve. U li gu ba taong. Kwi ya doi ngang me. Hu piyo la ya. Upa taong ji ga. Amma, mi ya la. Nga u doi ngang me piyo. Papa yai lai lu, the chi yuri a gadam. Hu bio lai lady. Ye jale sang china, ye neng a piang out of yasi, lele. Miama jami, doma delado, lu o dodi. Uba down ji ying a biodi sign, the winga, a biodi wecha lady, told umyadi, a biodi wewina uba da. Dodua, a lu long lubia. A long a bing a chow gaza, gong jow busy, pibis on the wejena. Besime our way, eh? See ye, li and mandale. Who, Mia, Nabiodi de Uba Danga. Ho ho! Debiazi Lenny, a gangli as I are lane. Tide as I ma way, I say maro moeline, zilem a mammu, a lilem a mammu. Sagap yoga le my jang like that, no mayo. Who, Jolaya, told Luzuga. Jesu jiba be de ya gulu biobia, who, Jolady. Told Luzuri, Bado, Dodgy do gamu. Mati nam led to the gulu yumbia. Taru ba gwe, taru, hu ye bi, taru ko dwa jie di yi. Tu nao, tu zi wè mi lu zu ji di, mao yi jen yi saan gu jo yu, ke lè gong zong saan yi to wien bi lo jaya, mao yi jen ga, la jia ba kem ya, di ma le song ma re, lu ji na ri ya nai ma re kem ya, hu ko do le, tu lu o ma, le yu bi me ji bè de pa saan yi to wien dwa jia gong yi. Tu ka, de pa saan yi gong bi si miya gu, ten po bè ni do lo jen da ma tu ga. He ga li. These are waiting, my beer ballo lanquaro. Who? Mazim as I win you at daily doy, toga, mammy changa. Uda dee, diluwe, koza, rave, hola, a san labia. General Rusango, win a lule, the chasaya, koza, rave, who, piolaya? Eh? Daro, Massam bubia, san aro, mino, ame, who, piolaya? Ye jandy, and easy, tagake la togo, gawi, can I be lee? Quemioji, ballo, wawaro, who, say ye, yammy, piuya. Ani pasi lumiaga wai yue sui ta jaya yi. To ka so so ka ngibyo di saai ma tra la do zi wedu lu o ma lu ji du ka. Ta jang ngibyo di cha ji ka bjo ra bo. Hu, bjo la ya. Jan lumiaga tau kian cha go yi. To chen ma we ngibyo di yang do uba tao yi saai ndu. Mou sen mwen ni po ji du di win yao ka. Di ma me sui ji ye. Ho ri ma jui ni de. Nabiodi, Julie, don't in her long chugu, young Sama, who Piolaya, Uba Danga. Yamo Mabu Poggia, join my young wait hare, now go dribble. Who Bianvi Pioli, Toka. Mousing Mwene Poggiga. D
อีลูซูเล่ฮู้ฮู้อ่ะงั้นเปียวดีตะพี้โกย่องแซ่มาบ่ะฮู้เปียวซูกะเนี่ยเปียวดีตะพี้โกเว่เลยอิอุบะตองดีเป็นช่องนี่ตองั้นเปียวดีตะพี้โกจุ้ยๆไปอ่ะพ่อจีกะเต็มมะก้าวเลยเนี่ยหนีบ่ะบ่ะเค้าเหมียวๆกูจุ้ยโบท่าเลยงั้นเปียวดีล่ะก้าวเหยตั่วบ่ะพี่บ่ะฮู้เปียวอย่าอุบะตองกะชุบเด้อบ่ะแต่จ้าใส่มาตั้วเว่เหมียวหนอฮู้เปียวไล่เลยโทกะพ่อจีกะตาดุตาดุตาดุ ตารู้ต้องเจอเขาอยู่ทั้งตัวเลยรอดีอุบาตองดีพ่อจีก็เล่นเมียวอยู่จีเย่จุ่มอยู่เลยพี่อาวุโรลูบีกระเดกาตารองซาดีปอลาเลยเฮ้มันดีกาเลยมุ่งเส้นมวยแบบยังมวยผิวผิวนี่เนี่ยฮู้เดียวจีจะเล่นการอินทาร์เลยตารองซาดีไซน์ลาบีเงียบอยู่ดีหัวดีเลยฮู้เยี่ยวไล่เลยดีเยี่ยจันดีเสียวไอ้ตัวเมียยาวชินี่แต่เพียงโจซาเป็นสายยาวช้าเนี่ยเลยดีกองพี่สีเมียก็มันน่าจะนายเนี่ยเชิงไปเนี่ยเลยอี ปัจจัยมีอะไรดีโทรใจนายสีวารีลูดองดีจ้อนายกงสงสัยพูดยันตรวจพิสิวัยยาวชีลาจารียาตาเจ้าหัวกุลีโกมีเลนที่มาที่มากงสงสัยจีจีสีเดียมาเป็นอาชีพเดิมอย่าหูไม่ได้ยากูตาเดียสุดูกะอันนี้จีบ่ะบ้าลงหรือหรอหูโทรดูดูกะจูดูจ้อมาสายพูดไม่รู้อันนี้พ่อเดียวมากางเนี่ยสายหนุ่มเจ้ามา หูเปลี่ยนยุ่งเปล่าอย่ากูลีจ่าเดียดีลูซูเจ้าหน้ากูไล่แค่เจ้าเปล่าไหมเขมยารู้สายเวมาอย่างจะขาดยิงกันเลยเปล่าตัวไหมหูสูก้าพ่อเด็กต้องกูคงยิ่งลาเลยดีทุกคนยิ่งลายยิ่งจะสายนี้ตัวยาวตัวก้ากูลีจ่าเดียก้าพ่อเด็กต้องอู้อ่ะดีสายมีมาพ่อเด็กยูมีเขมยารู้พูดเพี้ยตัวไหมหูเปล่าลายยาทุลุต้องดียิ่งจะสายจุดนู้จีเว่เพราะรู้พูดเพี้ยมารู้หูจะรู้ไม่จ่าเลย แต่เสียดีเลยอะไรเล็กคู่เลยภาษาอังกฤษเน้นๆป้าป้าเจนเลยเจ้ามาแค่มูหูเปล่าลายยาพ่อเด็กตรงกะที่รู้สามยูเราไม่รู้ปานเนี่ยพี่หูดาวแม่จ้ากงอีทุนเอากุลีจ่าเจดีทุนตรงว่ายี่เจ้าสายเนี่ยก็เลยกงสงสัยดูสายสายแม่แม่จีขอตัวเลยยี่เจ้าอีกันซาระก็เนี่ยลาไปดีอยากคู่เนี่ยไปไหนไปไอ้ดามิสริยาตมาหน้าอุยเจ้าจ้าพ่อเด็กตรงเนี่ยอะไรจีเวมีเสียวตัวแล้วลูกส่งส่งแกไปพี่ อีโดลินซีจามยามาลุมยากะยี่เจ้ามาแค่ไหนดอกไม่ก็มยากะเมจิมเพียงสกัดไลยี่เจ้าก็มาแค่ไหนยี่จงยันไล่ดอกข้างในสกัดดูกาวียี่เจ้าบอกนายเมจิมไม่นับพี่กายี่เจ้าอีจูเปียเปียจังกูพิลล์จ้าเปียเลยอีทุกเจ้ายี่เจ้าอีสังเลดีแต่จ้าแต่จ้ายังจ้าลาลีรออีและเจ้าตะเกียดูเพียลาลีรออียี่เจ้าอีพากันอุดมมามามูเอเชนสีเดียวยี่เจ้าก็มูยี่ดานลีรอดี ทว่าตัวมูลาวิโซลินเนี่ยคนเองจะเชื่อจะแต่เบี้ยจีเพียงโอเคค่ะแล้วแต่เชื่อมีอะไรสุดาลีดีมีมีมามูเชื่อได้ตัวอยู่ในวิพีตเพียงโอ้พี่อะไรเชื่อเสียจีหูเจ้าได้สุดาลีเลวีทว่าตัวเจ้าสุดาข้างในอุดมมังงะงาตมีลีดีงาตาลีดีเชื่อยังเพื่อรอมาบลาบ้าวูไม่รู้มีอะไรไม่รู้มีอะไรอย่างลูกเกล้า หูงูเดินบาดีเพียงเจ้าแม่จะเลยดีช่วยบอกเลยมามูเจ้าแม่แม่ไม่จะตัวแม่มีมีสิ่งใดจะนี่เช่นเดียวนี่นี่รออีกยามยามมาเลยมีเข่งกูจะใจน้อยใส่ตาวิเชียร์เปลี่ยวอีรู้กูสิแม่ยาตัวจะเจ้ามาช่วยลายยาลีรออีกยิ่งเจ้ามาเลยสั่งกูจูซ่าอยู่ช่วยนี่ยาตัวจะเจ้าแม่แม่เป็นสิ่งนี่ลีรอดีน่าสนุนตัวดีเลยเจ้ามาช่วยลายยาลีรออี ตัวอย่างนี้ตัวอีสัยมาอย่าเอาไว้ล้วนสวาจานี่ตัวเจ้าคงมีสิ่งยากกว่าเว้ยไม่จริงนายเป็นสิ่งนี่เลยดีทุกตัวเว้ยไม่จริงนายตัวเจ้าคงสงสัยเพราะว่ามากงมาส่งตัวสัยเพราะว่าตัวยาวสีตัวลีรอดีทุกเจ้าเว้ยดูมีอะไรดีที่สัยมาเมื่อวานนี่กว่าพี่สีดำส่งมาหูพี่สุก้ายี่เจ้าอีสัยกูจะนายเดียวชาวเจียนจ้าเลยดีอีโดเลยอย่าเอาไว้จานี่ตัวเลย ยี่เจ้าหนูตาปาดสุดีอย่าเว้ยจ้าอยู่นี่ตัวเจ้ามาสามมาตาเป็นนี่จ้าดีมั้งนี่สิอีสานกะลิมาอุ้ยเดียวมีอะไรกูมีคู่สาตาวนี่จ้าอีทุกเจ้าสายด้วยเช่นมีเวดีเนื้อแต่แท้เนื้ออยู่ลาลีรอดีอีดานเชื่อเสียอยู่ตัวบ้ามูล้วนสวาแค่แค่ด้วยทุกข์ยาวพยาตาชีรอดีทุกเจ้าอีเช่นดีพากันเพื่อตัวสายเพียเพียเช่นนี้แมงกู เปล่าเปล่าเลยดีตัวอย่างเช่นดูส่งยี่ยี่ตาม้าจีลงน้องเพียกะล้อกาจีกูใส่กงนี่ตัวยี่เจ้าอีพากินจีกะพี่เล่าเรื่องบูมาอีเจ้าอีอาตาอีเวอากูเบียจีกว่า
မင်းကောင်းမဲ့တင်တယ်လို့သာစီမံပါမင်းကြီးလေးနဲ့မင်းကြီးမလေးကိုမင်းမဲ့ရှာကြွေးပါဟုတ်ရေချမ်းရင်ပခုံးမော်နိုင်ပင်တာဝန်များကိုပုံချလိုက်တော့ကြောင့်ရေချမ်းသည်ရှေ့ရေးအတွက်စီမံရလိတော့ဤနောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျမတို့ကြပါ